အားလုံးပဲမင်္ဂလာပါဒီခါမှာတော့ကျွန်တော်ကအင်္ဂလိပ်စာဘာသာစကားသင်ယူတဲ့အခါမှာရေးကြီးတဲ့ body language နဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဓိကအကြောင်းအရာလေးကိုမပြောခင် channel လေးကို subscribe လုပ်သွားနိုင်ပြီးတော့အင်္ဂလိပ်စာလေ့လာနည်း tips and tricks တွေကိုအတွေ့အကြုံပေါ်မှာမူတည်ပြီးတော့ပြောနေတာမို့လို့note ကောင်းကောင်းလေးကိုလည်းနှိပ်ထားနိုင်ပါတယ် okay ဒါဆိုတော့စလိုက်ကြပါမယ်ငယ်တုန်းကချင်းတွေကိုပြန်ပြီးတော့တွေးတော့စဉ်းစားကြည့်ကြပါမယ်မိမိတို့မွေးလာတဲ့အခါမှာဘာသာစကားကိုဘယ်သူမှမပြောတတ်ကြပါဘူးကလေးတွေကဘာသာစကားကိုဘယ်လိုရင်းနှီးလာလဲဆိုတော့မိဘတွေကဖြစ်စေညီကိုမောင်နှမဆွေမျိုးတွေကဖြစ်စေတားရည်သမီးရည်လာထမင်းစားမယ်ရေချိုးမယ်စသဖြင့်လက်ဟန်ချေဟန်နဲ့ပြောပြီးတော့ဘာသာစကားကိုနားလဲဆွဲနေအောင်listening နဲ့ body language ကိုသုံးသွားတာသတိပြုမိကြမှာပါကျွန်တော်တို့မှာ subconscious mind လို့ခေါ်တယ်မသိစိတ်ကနေပြီးတော့ထက်ကကြားရတဲ့အတန်တွေနဲ့ထက်ကကြားနေရတဲ့တွဲမြင်နေရတဲ့ body language တွေကိုမှတ်သွားပါတယ်ဒါဟာဘာသာစကားတခုကိုတဘာဝကြတဲ့နီလန်နဲ့တွားနေတာဖြစ်ပါတယ်။တခုမေးစရာရှိတာကဒါခလေးတွေက vocabs တွေကိုဘယ်လိုလေ့လာလဲ vocabulary စကားလုံးအသစ်တွေကိုဘယ်လိုမျိုးလေ့လာလဲရှင်းပါတယ်။ခုနပြောသွားတဲ့အထဲမှာချက်၃ချက်ပါပါတယ်။ပထမချက်က listening နားထောင်နေကြားရတဲ့အတန်ကဘယ်ကလာလဲဆိုတော့ပုံဖော်ဖို့အတွက် body language ကတ်လိုက်လာတယ်။သိသွားတဲ့အခါမှာလည်းထပ်မှတ်ဖို့ repetition လို့ခေါ်တယ်ထက်ခါဒါမိဘအနေတိုင်းပြောပေးနေတယ်ဒါကအဓိကစကားလုံးအသစ်တွေကိုဒါလေ့လာဖို့အဓိက point ဖြစ်ပါတယ်လေ့လာမှုတွေကဘဝမှာမဆုံးနိုင်တာမို့လို့တခါတည်းကလေးဘဝမှာအကုန်လုံးကိုသိနေဖို့ဆိုတာရှားပါတယ်အဓိကဘလို့မျိုးအမြန်ဆန်ဆုံးဘာသာစကားကိုချင်းကပ်ရမလဲကပိုရေးကြည့်ပါတယ် okay ဒါဆိုတော့ကျွန်တော်တို့ body language နဲ့ပတ်သက်ပြီးတော့ဘယ်လိုလေ့လာလို့ရမလဲ number 3နိုင်ငံသားတွေနဲ့မိတ်ဆွေဖွဲ့ပါအဓိကအဖြစ်မြန်မာနိုင်ငံမှာနေနေတဲ့နိုင်ငံသားတွေဆိုရင်ပို့ပြီးတော့အဆင်ပြေပါတယ်သူတို့နဲ့ဖြစ်နိုင်ရင်အပြင်မှာတွေ့ပြီးတော့စကားပြောပါသူကလည်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့သိချင်တာမို့လို့ကိုကလည်းပြောပြနိုင်တဲ့လောက်လေ့ကျင့်ပြီးသားလည်းဖြစ်တာမို့ပြောပြပါနိုင်ငံတွင်းမိတ်ဆွေမရနိုင်ဘူးဆိုရင်အခြားနိုင်ငံက English native speakers တွေနဲ့မိတ်ဆွေဖွဲ့ပြီးတော့ video call ခေါ်ပြီးတော့အကြောင်းအရာတစ်ခုပေါ်မှာဆွေးနွေးပါ practice makes perfect ဖြစ်ပါတယ်အင်္ဂလိပ်စကားပြောဖို့အတွက် listening အရေးကြီးတာမှန်တယ် listening သာလုပ်ပြီးဘာမှမပြောရင်နားပဲကြားပြီးတော့ဒါစကားမပြောနိုင်တဲ့လူတစ်ပွဲနားသာလဲပြီးတော့ပြန်ပြောနိုင်မှာမဟုတ်ပါဘူးအဲ့ဒါကြောင့်များနားထောင်များပြောပါနည်းနည်းတည်လဲတည်တဲ့အရာကိုချဲ့ကားပြီးများပြောပါလို့ကြံပေးခြင်းပါတယ် number 2 animation movies တွေကြည့်ပါ animation movie ဆိုတာကကာတွန်းဇာတ်ကောင်အနေနဲ့ပုံဖော်ထားတာဖြစ်ပြီးတော့ကလေးတွေလည်းကြိုက်တယ်ဒါခက်ခဲတဲ့အသုံးအနှုန်းတွေ shortပါပြီးတော့နေ့စဉ်အသုံးတွေတကူဒါအသားပေးဟာတာဆက်ဆံပြောတော့တာမလို့နားလည်ရလွယ်ကူစေမှာဖြစ်ပြီးတော့တဘာဝကြလေ့လာလို့ရနိုင်မှာဖြစ်ပါတယ် okay the last tip က number 1 Blippy ဟုတ်ပါတယ် Blippy channel လေးကိုတော်တော်များသိချင်ကြလိမ့်မယ်လို့လည်းထင်ပါတယ်တီးလဲတီးကောင်းတီးနိုင်ပါတယ်မသိချင်လည်းမသိနိုင်ပါဘူးသူကတော့ကလေးတွေကိုရည်ရွယ်ပြီးတော့ YouTube channel လေးထောင်ထားတာဖြစ်ပါတယ်အဲ့ဒီမှာတော့ body language ကိုအသားပေးထားပြီးတော့နားထဲကိုဆွဲဝင်စေနိုင်မဲ့လေသံနဲ့မပြင်းရစေအောင်သင်ပေးထားတာမို့လို့ English foundation ပိုင်နိုင်ထားခြင်းနဲ့ပုံမှန်ပေါ့ကလေးတယောက်လို့စပြောနိုင်ခြင်းရင်တော့သွားလေ့လာဖို့မမေ့ပါနဲ့နော်မိမှာတာမမီလေးတွေရှိရင်လည်းဒါဖွင့်ပြဖို့မမေ့ပါနဲ့မတိတတိကိုသင်ရတာဒါဘာမှမတိသေးတဲ့ကလေးတွေကဒါပုံမှတ်နိုင်တယ်လို့ရလွယ်ပါတယ်ဒါဆိုရင်တော့ဒီဗီဒီယိုလေးဆုံးရင်တစ်ပုတ်လောက်တော့စကြည့်လိုက်တော့နော် okay thank you for watching အင်္ဂလိပ်စာသင်ခန်းစာတွေကိုမပြတ်လေ့လာဖို့ channel လေးကို subscribe လုပ်သွားနိုင်ပါတယ်လို့နောက်ဆုံးပြောချင်ပါတယ်ကျေးဇူးတင်ပါတယ်